ဒီ VCY ဒီပိတ်စီစဉ်ကိုကြည့်ရှုနေရတာဖြစ်ပါတယ်ဒီစီစဉ်ကိုကဗျာနဲ့ကုညီအားဖြင့်ပေးထားတဲ့ပုဂ္ဂိုလ်ရှိပါတယ်ကဗျာဆရာမောင်ဖေလာဖြစ်ပါတယ်ပြည်ရင်းမှာဆိုလို့ရှိရင်ဒါအ ਨੇ ဆုံးလောက်ခလာစာ3000ရှောက်ပါပဲပြီးတဲ့အတွက်ကြောင့်မလို့ဒါ9000ဒီတိုးပေးဖို့ဆိုပြီးတော့လုံသမားဘက်ကတောင်းဆိုတာရှိတယ်။ဒါပေမဲ့အလုပ်ရှင်တွေဘက်ကလည်းအလုပ်သမားကို9000ပေးလို့မရဘူးလို့ပြောတယ်။ဘာကြောင့်လဲဆိုတော့သူတို့ကစကေးမရှိဘူးတဲ့။အဲ့တော့ပြည်ရင်းမှာရှိနေတဲ့အလုပ်သမားတွေက3000ရှောက်ရတာမတန်ဘူးလား။အငယ်ဘယ်လိုမြင်လဲ။ဟုတ်အဲ့ဒီဟာကတော့အလုပ်ရှင်တွေကလည်းပြောရင်အလုပ်သမားနဲ့အလုပ်ရှင်ဆိုတာကတော့ရေးမြင့်ကြာတင်းရမယ်ဆိုတဲ့ policy ကိုမကျင့်ဘူးလေ။သူတို့ကအမြတ်ရောက်ဖို့လောက်ပဲစဉ်းစားနေတဲ့အလုပ်ရှင်တွေလည်းအများကြီးရှိနေတာပေါ့။အလုပ်သမားဆိုတာကမှန်တယ် skillful labor မဟုတ်ဘူးဆိုရင်သူတို့ကိုဘလို့လုတ်ပြီးတော့ကျွမ်းကျင်အောင်လုတ်ပြရမလဲဆိုတာကျွန်တော်ဂျပန်ပြည်မှာကုမ္ပဏီတွေမှာကြည့်ကြရတာဘာတွေ့ရလဲဆိုတော့သူတို့ကចောင်းကနေလည်းတင်ပေးရတာရှိတယ်ဒါပေမဲ့ចောင်းကဟာကို तू ကចောင်းဘယ်ចောင်းအောင်တယ်လဲဆိုတာပဲကြည့်တယ်ပြောရင်တော့သူတို့စီရောက်တော့မှသူတို့ကအကုန်တင်ပေးတာတင်ပေးပြီးတော့မှသူတို့ကတွဲခေါ်သွားတာပေါ့ပြောရင်ဂျပန်ရဲ့အရင်ဆုံးကဒီကျွန်တော်တို့ဒီအလုပ်ကိုင်policy ကဝင်ပြီးရင်အသက်ကြီးမှပဲပင်စင်ယူမှပဲထွက်တယ်ဆိုတဲ့ system နဲ့သွားတယ်လေ။ဟိုအမေရိကတို့ဘာလို့နဲ့တောင်မတူပါဘူး။ဆိုတော့လိုအပ်နေတဲ့ vocational training တွေကိုဂျပန်ကတူပါတာတူပြီးသွားတယ်။ပြီးတော့အကုန်လုံးဆွဲခေါ်သွားတယ်။ကျွန်တော်ပုံမှန်ပြည်မှာကအခုအဲ့ဒီလာစာကကျွန်တော်ဟိုသူတင်တာလုတ်ပြီးပါပြီ။အရှင်းတော်အချာမှာအနှိမ့်ဆုံးပဲကျွန်တော်တို့ကလာဟုတ်စက်တော်နေတယ်။အခုမပေးနိုင်တဲ့ပြဿနာတွေကျွန်တော်ဘာသွားတွေ့ရလဲဆိုရင်ဥပမာဆိုရင်ကျွန်တော်တို့ဟိုနိုင်ငံတော်အစိုးရနေပြီးတော့ကုမ္ပဏီကြီးတခုကိုကျွန်တော်တို့ contract ချပလိုက်တယ်ပြည်တွင်းပြည်ပပဲဖြစ်ဖြစ်အဲ့ဒီပြည်တွင်းပြည်ပကုမ္ပဏီတွေက sub contractor ကိုပေးကြတဲ့အချိန်မှာအမှန်ကတော့ဟိုတစ်ဆင့်လောက်ပဲချတင်တယ်လေသူတို့ကဘယ်လိုခေါ်မလဲဆိုတော့ဟိုတုန်းကပါမစ်ရတဲ့လူတွေကလူကြီးနဲ့ပတ်ပြီးတော့ရထားတဲ့ပါမစ်ဖြစ်တယ်ရတော့သူကအဲ့ဒီပါမစ်ကိုတစ်ဆင့်စီရောင်းစားလိုက်တာက90လောက်နေတော့မှအလုတ်စားတယ်အလုတ်စားတော့တရားလို့ပြောထားတာဟာကတကယ်အလုတ်လုတ်တဲ့အချိန်မှာ30လောက်ပဲကျန်တော့အဲ30လောက်ကျန်တော့အဲ့ဒီ30လောက်အလုတ်လုတ်တဲ့လူဟာလည်းပေးကျင်တယ်ထားအောင်ပေးလို့မရတော့အဲ့ကြောင့်လာစားလေးကနည်းနည်းလေးတွေဖြစ်နေအဲ့ကျတော့အဲ့ဒီလိုအယူအဆမျိုးတွေကိုလည်းကျွန်တော်တို့နိုင်ငံတော်အခုပေါ့လေအစိုးရကြီးကြပ်ဖို့လိုတာပေါ့အခုကျွန်တော်တို့ကြားနေရတဲ့အင်တာနက်မကြီးတဲ့ဒီတယ်လီဖုန်းကုမ္ပဏီကြီးတခုဟာဆိုရင်တရုတ်ပေးလိုက်တယ်တရုတ်ကနေပြီးတော့အောက်ကိုအဆင့်ဆင့်ချလိုက်တာက60-90%လောက်ဖြစ်ပြီးတော့တကယ်လုံးနဲ့ကလေးတွေကညင်းနေကြအခုကျွန်တော်သိတဲ့ကိုရီးယားကုမ္ပဏီဆိုရင်ဟာလာမြေထားနဲ့ပတ်သက်လုပ်တယ်တရားလုပ်တယ်ဒါရိုက်ရတယ်ဟိုတကယ်ကိုဟိုလစာကိုအပြည့်ပေးတယ်ဘောနပ်စ်လည်းပေးတယ်အဲ့ကျတော့ဘာဖြစ်တယ်အလုပ်သမားတွေကျေနပ်တာပေါ့ဆိုတော့အဲ့လိုမျိုးဖြစ်အောင်ကိုလည်းကျွန်တော်တို့ကဖန်တီးတော့ပေးရမှာပေါ့ဟုတ်ကဲ့အခုအလုပ်သမားပြဿနာတွေကိုဖြေရှင်းတော့ဥပမာဆိုလို့ရှိရင်ဒါအလုပ်သမားခုံသမားတွေဖွဲ့လို့ဘာလို့ရှိရပေါ့သူတို့ကပဲဖြေရှင်းပေးနေတာလားဒါမှမဟုတ်အလုပ်သမားဝန်ကြီးဌာနကဒီဘက်မှာရောဘယ်လောက်ထိပါဝင်ပြီးတော့ဆောင်ရွက်ပေးတာမျိုးရှိလဲဆရာမအဲ့တော့ကျမတို့ကတော့ဒီဆက်စချင်းကတော့ဒါအလုပ်ရှင်လုံသမားပြည်ထနာကြီးတက်နိုင်သမျှညော်နေအောင်အလုပ်ရှင်လုံသမားပြည်ထနာကြီးမဖြစ်ပွားအောင်ဆိုပြီးတော့ကျမတို့ကဒါ employment contract ဆိုတဲ့အလုပ်ရှင်လုံသမားလောက်ခံထားမှုဆိုင်ရာသဘောတူစာချုပ်တွေဒါကဥပဒေမှာလည်းပြဋ္ဌာန်းထားပါတယ်ဒါကျမတို့2013ခုနှစ်ဩဂတ်စ်လ30ရက်နေ့မှာပြဋ္ဌာန်းခဲ့တဲ့အလုပ်ကိုင်နဲ့ကျွမ်းကျင်မှုဖွံ့ဖြိုးတိုးတက်ရေးဥပဒေမှာကျမတို့ကဒါအလုပ်သမားကိုအလုပ်အတည်ပြုခံထားပြီးတော့ရပ်ပေါင်း30အတွင်းမှာပဲကျမတို့ကဒီအလုပ်ရှင်အလုပ်သမားလောက်ခံထားမှုဆိုင်ရာသဘောတူစာချုပ်ဆိုတဲ့ employment contract ကိုချုပ်ဆိုရမယ်လို့ဥပဒေမှာပြဋ္ဌာန်းထားပြီးထားပါတယ်။အဲ့ဒီထဲမှာလာစာနှုံနာနဲ့ပတ်သက်ပြီးအဲ့တော့ဒီဟုတ်ကဲ့ EC စာချုပ်ပေါ့နော်အခုပြောရတဲ့ဒီ employment contract စာချုပ်မှာဆိုလို့ရှိရင်လည်းကျမတို့ဒါဥပဒေမှာခုနပြောတဲ့ employment skill development law ထဲမှာကအတင်းလင်းပြဋ္ဌာန်းထားပါတယ်ဒီ EC စာချုပ်ကိုချုပ်ဆိုရမယ်အတည်ပြုခံထားပြီးရပ်ပေါင်း30အတွင်းမှာချုပ်ဆိုတဲ့အခါမှာ EC စာချုပ်မှာပါဝင်ရမယ့်အချက်တွေကိုလည်းကျမတို့ဥပဒေထဲမှာ21ချက်ပြဋ္ဌာန်းထားပါတယ်အရင်တော့ကတော့လောက်သမားတွေလေဒီ EC စာချုပ်ကိုကောင်းစွာမသိဘဲနဲ့သူတို့လက်မှတ်ထိုးပြီးတော့ချုပ်လိုက်ရပါတယ်။အဲနောက်ပြဿနာဖြစ်လာတဲ့ခါကျတော့ EC စာချုပ်မှာပါတဲ့အချက်တွေဘာတွေဆိုတာသူတို့ကောင်းစွာမသိဘဲနဲ့ထိုးလိုက်ရတယ်ဆိုတော့အဲ့လိုမျိုးတွေလည်းပြဿနာတွေကရှိခဲ့ပါတယ်ရှိပါတယ်။ EC စာချုပ်ကိုချုပ်ဆိုခြင်းအပြင်တော့ကျမတို့ကဒီခုနပြော dispute တွေကိုတော့တတ်နိုင်သမျှဟိုရော်နေပို့တော့ရှိပါတယ်။ဒါပေမဲ့ပေါ့နော်ဒီမှာလှုပ်ရှင်လှုပ်သမားပြဿနာတွေဖြစ်လာတဲ့ခါမှာလည်းဒီကျမတို့ကဒီသက်ဆိုင်ရာသူ့ရဲ့လုပ်ငန်းခွင်တွေမှာလည်းဒီခုနအလုပ်ကျမတို့ကဒီ2011ခုနှစ်မှာလည်းလှုပ်သမားဖွဲ့စည်းဥပဒေဆိုတာကို labor organization law ပြဋ္ဌာန်းနိုင်ခဲ့ပါတယ်ပြဋ္ဌာန်းနိုင်ခဲ့တဲ့အတွက်ကြောင့်လည်းကျမတို့ကသက်ဆိုင်ရာအလုပ်သမားအဖွဲ့အစည်းတွေလည်းကျမတို့ကဒါအခြေခံအဖွဲ့အစည်းကနေစပြီးတော့ဒီအဖွဲ့ချုပ်အထိကိုအလုပ်သမားအဖွဲ့အစည်းတွေလှုပ်ရှင်အဖွဲ့အစည်းတွေလည်းရှိပါတယ်စိုက်ရုံအလုပ်ရုံအလိုက်လည်းလှုပ်ရှင်အလုပ်သမားပေါ်ဒါညှိနှိုင်းပြီးတော့ဆွေးနွေးပြီးတော့ဆောင်ရွက်မဲ့အဖွဲ့တွေလည်းဖွဲ့ထားပြီးသားရှိပါတယ်အဲ့ဒီအားမှာကျမတို့ကဒီခုနပြောတဲ့ဖြည့်ရှင်းဆောင်ရွက်လို့မရတဲ့ကိစ္စမျိုးတွေကျမတို့ဝန်ကြီးဌာနကနေပြီးတော့လည်းလှုပ်ရှင်အလုပ်သမားညှိနှိုင်းရေးအဖွဲ့တွေရှိပါတယ်မြို့နယ်အလိုက်အဲ့ဒီညှိနှိုင်းဖြန့်ဖြေရေးအဖွဲ့တွေကနေပြီးတော့မှဒါညှိနှိုင်းဖြန့်ဖြေပေးပါတယ်အဲ့ဒီမှာမှဖြန့်ဖြေလို့မရတဲ့အမှုတွေဖြစ်လာရင်ကျမတို့ကခုံသမားတွေ
ริกองซีรู้คงธรรมาริอภัยรู้จะมารู้ว่าเสร็จแล้วพี่รอเดียวดีคอนซิลิเอชันนี่เนี่ยพี่รอส่งพี่อะไรกิจสารีพี่บาร์ไอ้ที่มาเลยจะมารู้ทริบาร์ได้เนี่ยพูดอะไรพี่ได้ด้วยวันจีทานาเนี่ยพี่รอเลยเนี่ยยงจีลิซ่าเราเดี๋ยวโบกุริอยู่เลยยุ่งเฉยพี่รอคงธรรมาริกองซีมาป่าวาร์เลยแล้วก็เลือกเชนกูสเลอรี่เลือกธรรมากูสเลอรี่เนี่ยดีลุ่มอยู่พูดซีพี่รอพี่เช่นสาวเนี่ยพี่บาร์ใช่ว่ามันนี่โมไลงมีจีมาเลยพี่บาร์มาเลยด้วยจงชี้เกิดเลยสุดอ่ะกูลาซဖြည့်ရှင်းပေးနိုင်မယ်လမ်းစာမရှိသလိုဖြည့်ရှင်းပေးဖို့လဲအဝင်းဒီသေးတယ်လို့တော့မထင်ပါဘူး။အားကြောင့်လားမမြန်မာနိုင်ငံရဲ့အလုံသမားထုတရက်လုံးမိတင်းနေထိုင်ရတဲ့စက်မှုစုံကအလုံရှင်တွေမှာကိုနိုင်ကိုကပြောစကားအရတော့လဲဒီလောက်ကြီးအကျိုးများရှိမထားဘူးပေါ့သူတို့မှရမထားဘူးလို့ပြောတယ်။နောက် skill full ဆောစောပြောလို့ဆိုင်းရင်ပြည့်အလုံသမားတွေမဟုတ်ဘူးလို့ပြောတယ်။ဒါမဲ့လည်းပဲမအားလို့ပြန်ကြည့်လိုက်တဲ့ခါကျတော့ဒီအလုံသမားတွေဒီမအထဲချုပ်ဆိုလဲအထဲချုပ်တခြားဟိုဗာလဲစတီးဆက်ယုံတခြားဖနက်ဆက်ယုံအဲ့ဒီတွေမှာ58နှစ်ရှိနေကြပြီဆိုတော့58နှစ်လုံတိတိုင်အောင်ဒီအလုံသမားဟာစွမ်းရည်ပြည့်မလာဘူးဆိုရင်ဒီအလုံရှင်ဟာဒီအလုံသမားကိုဘာပဲခိုင်းနေတာလဲဆိုတာမအားလို့စဉ်းစားရမှာတစ်ချက်ရှိတယ်။နောက်ပြီးတော့သူတို့ပြောတယ်မြန်မာနိုင်ငံမှာခြားစားမှုတွေများတယ်သူတို့ကအစင်းအစင်းသူတို့အလုံရှင်တွေအနေနဲ့ပြေးရကမ်းရတာတွေရှိတယ်အဲ့တော့သူတို့အတွက်တိတ်ကြံတာမရှိဘူးလို့ပြောတယ်တိတ်ကြံတာမရှိဘူးဆိုရင်တော့လေအမအထင်တယ်လေတကယ်လို့ပြည်ပလုပ်ငန်းရှင်ဆိုရင်လေတိတ်မကြံဘူးဆိုရင်ဒီနိုင်ငံမှာလာလုပ်နေတော့မှာမဟုတ်ဘူး။နောက်ပြည်တွင်းအလုံရှင်ဆိုရင်ဘူတောင်းဆိုသေးတယ်။ဆွဲခါကျတော့ဒါကလည်းပဲဟိုချောင်းတွဲတဲ့နီလန်းတစ်ခုလို့ယူဆတယ်။အဓိကကလလော့ဆယ်ရှိနေတဲ့ရင်းနှီးမြှုပ်နှံထားတဲ့လုပ်ငန်းတွေဒီစီးမြင်ဥပဒေအရဝင်လာတာမဟုတ်တဲ့အပြင်မှာပဲဒီရှိနေတဲ့စီးမြင်ဥပဒေတွေကိုချိုးဖောက်ဖို့ရလွယ်နေသေးတယ်လို့အမှထင်တယ်။ဟုတ်ကဲ့ပါ။ကျေးဇူးတင်ပါတယ်ကျမတို့ပြည်သက်ဘက်ကိုလှည့်ပေးအောင်ပါပြည်သက်ဘက်ကနေပြီးတော့မေးချင်တာချင်းထားမေးလို့ရပါတယ်ကျွန်တော်ဒီဒီတွင်းမှာရှိနေတဲ့ဝန်ထမ်းတွေအတွက်ဘလော့ပဲဟိုကြီးတဲ့အဲခြေပြန့်တဲ့ကုမ္ပဏီပဲဖြစ်ပါသေးသူတို့အခုချိန်ထိကျွန်တော်တို့မြင်နေရတာသူတို့ဒီဝန်ထမ်းတယောက်ကိုခေါ်တယ်ဆိုရင်သူတို့ဒီဝန်ထမ်းတယောက်ကိုခိုင်းမယ်ဆိုတော့ job description လို့ခေါ်တာပေါ့ကျွန်တော်က JD ပေါ့အတူတော့ JD တွေကဘာလဲဆိုတာတတ်တတ်မှတ်ပြောပြထားတာမျိုးမရှိသေးဘူးJD တွေပြောပြတာမရှိတဲ့အခါနံပါတ်1ဘာဖြစ်လဲဆိုတော့ရှောက်တဲ့လူကကိုယ်နဲ့ကြိုက်လားမကြိုက်လားဆိုတော့ तू မသိတော့အဲ့တော့မသိဘဲနဲ့ရှောင်းပြီးတယ်ဆိုရင် okay သူ့အရေးချင်းကိုလက်ခံလို့ခန့်လိုက်တယ်ဆိုပေမဲ့တကယ်တမ်းတိုက်ဆိုင်ဆိုင်ကုမ္ပဏီတွေရောက်သွားတဲ့အခါ probation ကာလလို့ပြောတဲ့အစမ်းခန့်ကာလ3လလောက်နဲ့တင်အလုပ်သမားတွေကထွက်သွားတာမျိုးအဲ့ခါကျတော့အလုပ်သမားဘက်ကိုပြန်ကြည့်ရင်ခဏခဏကုမ္ပဏီတွေပြောင်းပြီးထွက်လာတယ်ဆိုတော့ image ပဲကျန်ခဲ့တယ်အလုပ်ရှင်ဘက်ကကြည့်ပြန်တော့လေဝန်ထမ်းတွေကမမြဲဘူးကုမ္ပဏီကနေထွက်သွားတယ်ဆိုတော့အဲ့လိုအခြေအနေမျိုးတွေဆိုရင်တော့ဒါကျွန်တော်တို့ဘယ်လိုဖြေရှင်းကြမလဲဆိုတဲ့ဟာတစ်ပိုင်းလေးထွက်လာပါတော့ဆိုတော့ကျွန်တော်ကတော့အဲ့ဒီပုံမှာဆရာမတို့ရဲ့အမြင်လေးကိုကျွန်တော်သိချင်ပါတယ်ဟုတ်ကဲ့ပါဟုတ်ကျေးဇူးပါ JD ဘိုင်းနဲ့ပတ်သက်ပြီးတော့အဲ့ဒီဟာအဲ့ဒါပေါ့လေကျွန်တော်လည်းကုမ္ပဏီတွေကြံပေးနေတာကြောင့်မို့အဲ့ဒီဟာတွေနဲ့သဘောတော့ပေါက်ပါတယ်အလုပ်သမားတွေမမြဲကြတဲ့အချိန်မှာကျွန်တော်တို့အလုပ်ရှင်နဲ့ခုနအလုပ်သမားရဲ့ဘိုင်းမှာအလုပ်လုပ်ကြတဲ့အချိန်မှာခန့်စားမှာဘာတွေလုပ်မယ်ဘာတွေအဲ့ဒီခိုင်းရမယ်ဆိုတာရှိပါတယ်အဲ့ဒီတဲ့မှာအဲ့ဒီဟာမှာဝမ်းမ်းစရာဘာသွားတွေ့ရလဲဆိုရင်တချို့ကုမ္ပဏီတွေကအဲ့ဒီအလုပ်သမားကိုပြောရင်အဲ့ကန်ကွန်ထရက်ကိုဆိုင်းတော့ထုတ်ပြီးယူသွားတယ်ပြန်မပေးဘူးအမှန်ကအလုပ်ရှင်ကလည်းတခုကင်ထားတယ်အလုပ်သမားကလည်းတခုကင်ထားအဲ့လိုကင်ခွင့်မပေးဘူးနောက်တစ်ခါကအလုပ်ရှင်ကအလုပ်လုပ်တယ်နိုင်ငံခြားမှာပဲဟလာတင်ပို့တယ်ပဲဖြစ်ပြည်တွင်းမှာပဲရောင်းပြဘလောက်မြတ်တယ်ဆိုတော့စဉ်းစားရကိုအတိလုံးဝမခံဘူးလို့ပြောတယ်အမှန်ကဒီဟာကပြောရင်အလုပ်သမားကလည်းဒီအလုပ်ဟာဘလောက်ဖွံ့ဖြိုးတိုးတက်နေသလဲဆိုတာသိဖို့သိရအောင်အဲ့တိတဲ့အချိန်ကျမှမြတ်နေတာကပြောရင်တော့သိန်း100မြတ်နေတယ်အလုပ်သမားပေးတာကတော့5သိန်းလောက်ဟိုအားလုံးမှ5သိန်းလောက်ပဲပေးတယ်95သိန်းတော့သူအလုပ်ရှင်ကအိတ်ထည့်ကျင်နေဆိုတော့အလုပ်ရှင်တွေကလည်းတော်တော်များများတွေ့နေဟုတ်ကဲ့ဟုတ်ကဲ့အမှန်ကတော့တရားမျှတစာနဲ့ခွဲဝေမှုဆိုတာရှိရတယ်လေအနောက်နိုင်ငံတွေဘာဖြစ်လို့ဖွံ့ဖြိုးရလဲဆိုတော့အဲ့ဒီလို fair share လို့ခေါ်တယ်တရားမျှတဲ့မျှတတဲ့ခွဲဝေမှုဆိုတာရှိတာကျွန်တော်တိုင်းပြည်မှာအဲ့ဒီ delay ဟာမရှိသေးဘူးဘိုးတော်ကကျွန်တော်တို့စီးပွားရေးပိတ်ဆို့တုန်းကဝင်လာတဲ့ company တွေရှိတယ်တော်တော်များများကလာတဲ့လူတွေကဟိုခရှင်းပြရင်တော့ဒီတိုင်းပြည်ကဒါအကွက်ပဲအမြတ်လူချင်းလို့လာတဲ့ကုမ္ပဏီတွေများတယ်အဲ့တော့အဲ့ဒီကုမ္ပဏီတွေမှာပြဿနာကျွန်တော်တော်တော်များများနိုင်ငံတကာလုံခြုံရေးသမဂ္ဂနဲ့ပတ်သက်ပြီးတော့ကျွန်တော်တော်တော်များများရောက်ဖူးပါတယ်အဲပြဿနာဖြစ်တဲ့ကုမ္ပဏီတွေအဲ့လိုကုမ္ပဏီတွေများတယ်ဟုတ်ကဲ့အဲ့ဒီစနစ်တကျနဲ့လာတဲ့ကုမ္ပဏီတွေကအခုဒီဟိုဟာပြောတဲ့ပုံစံမျိုးမရှိပါဘူးဂျပန်ပြည်မှာလည်းဟိုကုမ္ပဏီကြီးလေပြဿနာမရှိလေ
ကုန်ပြီးသေးလေပြဿနာများဟုတ်ကဲ့ဟုတ်ဆရာတက်လက်စာလည်းနဲ့အလောက်ကိုင်ခွင့်လန်းနေတို့ဘွားလာဘူးပြည်တွင်းမှာဘာတွေလုတ်ပေးတဲ့နယ်လို့မြင်လဲဆရာဟုတ်ဘာတွေလုတ်ပေးတဲ့နယ်လို့ပြောရင်ကျွန်တော်ပြောမယ်နမတ္တကရခုနှစ်ဆယ်ရံခန်းတုန်းကလေသမားတွေလေသမားတွေအဲ့ဒီရဲ့ဝင်ငွေကို 23,000ဒေါ်အောင်ဘယ်လို့လုတ်မလဲဆိုတာဟိုခေတုန်းကဦးနုခေတုန်းကပြောတာစီမံငိမ့်ဆိုတာလုတ်ခဲ့ဘူးလေအခုလေအဲ့ဒါကိုအဓိကဟို ကျွန်တော်ပြောတာလုတ်တဲ့နယ်လို့မြင်တယ်ပေါ့လေအဲ့ကြတော့ဒီတိုင်းပြည်ကိုဖွံ့ဖြိုးတိုးတက်အောင်ငါအစိုးရတခုတည်းတာဝန်ရှိတာမဟုတ်ဘူးကျွန်တော်တို့ပြည်သူတွေမှာလည်းတာဝန်ရှိတယ်လို့ကျွန်တော်ကမြင်တယ်အဲ့ဒီလေရလုံငန်းမှာခုနလိုပဲထွက်ကုန်တိုးအောင်မလုပ်မလဲဟာလာမြေကိုစစင်မယ်မြေစစ်ပြီးတော့ဘယ်လိုတင်းနှံကိုစိုက်လို့ကောင်းမလဲဘယ်တင်းနှံကိုရောင်းလို့ရမလဲအဲ့ဒီလိုတင်းနှံအ
ုတ်နိုင်အောင်အောင်လုပ်မယ်မီးလိုတယ်ဆိုရင်အဲမီးရအောင်လုပ်မယ်မီးရအောင်လုပ်ဖို့ဘာမှမခင်ရင်ဘူးတကယ်လားလုပ်မယ်ဆိုရင် renewable energy နဲ့ပတ်သက်တဲ့ဟာမှာလဲ advisor လုပ်နေလို့အဲ့ထက်အတက်ပညာရှင်တွေဆီကတည်နေရတာရေမရှိရေရှိအောင်လုပ်လို့ရတယ်အနည်းချင်းပဲစုစည်းပြီးတော့လုပ်မယ်ဆိုရင်ရနိုင်တယ်ပေါ့အဲ့ကြတော့လေသမားတွေနဲ့မကဘူးခုနကရေလုံသားတွေမှာလဲကျွန်တော်တို့ငါးဟုတ်ရောင်းပြီးငါးစင်းရင်းနဲ့ရောင်းတဲ့အဆင့်လောက်ပဲရှိနေတယ်လေအဲ့ဒါတွေကိုကုံကြောတွေကိုဘယ်လိုလိုထုတ်နိုင်အောင်လုပ်မလဲဆိုတာကိုဟိုအခုနိုင်ငံတော်အစိုးရကအခုလက်ရှိအစိုးရအကြီးအကဲတဲ့အထက်မှာအဲ့ဒါတွေလုတ်ပေးမယ်ဆိုတာပါပါတယ်အဲပါတော့တကယ်လုတ်တဲ့လူတွေကိုလည်းမြေတောင်မြောက်ပေးဖို့နောက်ကနေပြီးတော့ support လုပ်ပေးဖို့ထောက်ပံ့ပေးဖို့လိုတယ်လို့အဲ့လိုအဖွဲ့တွေကလည်းကျွန်တော်တို့အဖွဲ့တွေမဟုတ်ပါဘူးတော်တော်များများကျွန်တော်တွေ့နေရတယ်ပေါ့လေအဲ့ကြတော့အဲ့ဒီဟာဟိုလုံရင်းနဲ့ကျွန်တော်တို့မြို့ပြမှာလည်းအလုံသမားတွေကိုလည်းခချင်းပြောင်းရင်ကိုစင်းနှုံးကြောက်အောင်လုပ်အောင်ပေါ့အဲ့ကြတော့ကိုစင်းနှုံးကြောက်အောင်လည်းတစ်ဖက်ကအစိုးရဘတ်စကားတွေပြဿနာတက်လာတာကိုဘတ်စကားတွေကိုပြဿနာမတက်အောင်ဘယ်လိုလုပ်မလဲအဲ့ဒါတွေလုတ်ပေးရင်တဖြည်းဖြည်းနဲ့ကျွန်တော်တိုင်းပြည်ကဖွံ့ဖြိုးတဲ့ကိုရောက်သွားလိမ့်မယ်ဟုတ်ကဲ့ပါဆရာဟုတ်ကဲ့ပါကျေးဇူးတော်မန်နီမိုလိုက်အဲ့လိုမျိုးအလုတ်ကန်ခွင်လန်းနေရရှိလာဖို့เนาะဘယ်လိုဖန်တီးပေးမလဲဆိုရဲပါဆရာပြောသလိုပဲမော်ရွန်နိုင်ငံက80ရာခိုင်နှုန်းကလယ်သမားဖြစ်နေတယ်ဒါပေမဲ့ဆစောကပြောသလိုလယ်မဆိုင်အကြောင်းကြောင်းကြောင်းလယ်မဆိုင်ကြတော့တာရှိတယ်အကြောင်းကြောင်းကြောင်းလယ်မဆိုင်ကြတော့တဲ့အထက်မှာအဓိကကြနေတဲ့အချက်လို့အမထင်တာကဒဲဆိုင်ပြီးရင်ဒီကထွက်လာတဲ့ပစ္စည်းကိုဘယ်သူကဝယ်မှာလဲဆိုတဲ့ပြဿနာရှိတယ်အမလေးလာဘူးတလို့တော့အစိုးရကတာဝန်ယူပြီးတော့တကဘာလုံးကို marketing ထွက်ရမယ်ဈေးကွက်ရှာပေးရမယ်ရောင်းပေးရမယ်အဲတကယ်လို့ဝယ်လက်ကမရှိသေးရင်အစိုးရကတာဝန်ယူပြီးသူ့ငွေတွေကနေဝယ်ထားဖို့ရှိတယ်။ဒါမှလည်းဒီလေသမားကဒီငွေကိုပြန်လဲပတ်နိုင်မယ်။ဒါကတော့လေသမားတွေဘက်အတွက်စဉ်းစားတာပေါ့နော်။ဟိုဝင်လာတဲ့ကုမ္ပဏီတွေနဲ့ investment တွေနဲ့ပြောရလို့ရှိရင် investment တွေကလေမြန်မာနိုင်ငံကတကယ်က skillful မဖြစ်ဘူး skillful မဖြစ်ဘူးလို့အလွယ်ပြောကြတာကလူမျိုးကိုယ်တောင်ထိခိုက်တယ်။တကယ်တော့မြန်မာတွေကညံ့မှမညံ့တာ။မတင်ရလို့ရှိမယ်အခွင့်အလမ်းမရှိလို့ဖြစ်မယ်။ဒါဆိုရင် skillful ဖြစ်အောင်လုပ်ရမယ်။ဒါပေမဲ့ skillful ဖြစ်အောင်ဆိုတော့ဆရာပြောသလိုပဲ large company တွေနဲ့ရင်းနှီးမြှုပ်နှံမှုတွေကဒီနိုင်ငံဟာအချင်းကွက်ကြီးမို့လို့အချင်းအောင်နှိုက်ဖို့ဝင်လာတဲ့အလုပ်ရှင်တွေများနေတယ်။နောက်တစ်ခုကအဲ့ဒီလိုဂုံပြေရှိတဲ့ community ကြီးတွေရင်းနှီးမြှုပ်နှံမှုတွေတကယ်ဒီပညာတွေလည်းပေးချင်တဲ့ company တွေလည်းလာဖို့အစဉ်သင်းဆောင်နေတယ်။အထူးသဖြင့်ဒီ democratic အစိုးရမှာဒါပေမဲ့ဘာဖြစ်နေလဲဆိုတော့ဒီဘက်မှာနှီးဥပဒေမရှိဘူးဖြစ်နေတယ်လက်ခံဖို့ဥပဒေအရန်အားနေနေတယ်ဒီဟာကိုဘယ်သူကလက်ခံမလဲဘယ်သူကနေပြီးတော့ဦးစီးပြီးတော့ကြီးကြပ်ပြီးတော့လုံးမှာလဲတကယ်လို့မဖြစ်ရင်ဘယ်သူကဘာတာဝန်ယူမှာလဲဆိုတဲ့ဥပဒေလဲလိုအပ်နေတယ်လို့ထင်တယ်ဟိုအကြမ်းပြင်းပေါ့နော်စဉ်းစားကြတာတော့အမအဲ့သုံးချက်ကိုတွေ့ဟုတ်ကဲ့အလုတ်ကိုင်းအခွင့်အလမ်းတွေဖန်တီးပေးဖို့ကိစ္စမှာစောစောဆရာမပြောချင်နေတဲ့3000ကျော်ကိစ္စအပြင်အဲ့ဒါလေးနဲ့ဖြစ်ဆိုပြီးတော့ပြောပြပါလားဆရာဒီအလုတ်ကိုင်းခွင့်အလမ်းတွေကိုဖန်တီးတာတော့အဓိကအများဆုံးဖန်တီးပေးနိုင်တာတော့ private sector ပေါ့နော်ဒီပုဂ္ဂလိကကဏ္ဍနေပြီးအထူးကလောက်ကင်ခွန်လန်းနေကိုဖန်တီးပေးနိုင်တာအဲနောက်တစ်ခါကျတော့ဒီအစိုးရအနေနဲ့ကတော့ဒီခုနပြော regulatory framework တွေပေါ့နော်ဘေးကနေပြီးတော့ဒါဥပဒေတွေလိုအပ်တဲ့ new ဥပဒေတွေလှုပ်ထုံးလုံနည်းတွေတလို့ချမှတ်ပေးပြီးတော့မှဘေးကနေထိန်းချုပ်ပေးဖို့ပဲဖြစ်ပါတယ်နောက်တစ်ခါကျမတို့ကဒီပြပတိုင်းရဲ့ရင်းနှီးမြှုပ်နှံမှုတွေအများဆုံးဖိတ်ခေါ်ပြီးတော့ဒီလိုမျိုးကျမတို့ကသွားမယ်အနေထားဖြစ်ပါတယ်ဒါကတော့နိုင်ငံတိုင်းမှာလည်းဒီတိုင်းမှာပဲအဲ့တော့လောက်ကင်ခွန်လန်းနေပို့ပြီးတော့ရဖို့ဆိုရင်ခုနပြောတဲ့အခုမြန်မာနိုင်ငံမှာလည်းမြန်မာရင်းနှီးမြှုပ်နှံမှုဥပဒေအသစ်လဲဒါ2016မှာအခုဒါတက်ထမ်းလိုက်ပြီးဖြစ်ပါတယ်အဲ့တော့ဒီမြန်မာ investment law တွေမြန်မာ investment law အရာလဲဒါရင်းနှီးမြှုပ်နှံမှုတွေကိုဆွဲဆောင်နိုင်အောင်အများကြီးပြင်ဆင်ပြီးတော့ဒီဥပဒေအစ်စ်ကိုလည်းရေးဆွဲထားတာတွေ MIC ကနေပြီးတော့ဒါထုတ်ပြန်ထားပြီးသားဖြစ်ပါတယ်ဖွံ့ဖြိုးမှုနည်းတဲ့ဒေသတွေမှာလာပြီးတော့ရင်းနှီးမြှုပ်နှံတဲ့မဲ့သူတွေကိုကျမတို့ကဒါအခွင့်အလမ်းတွေပေးတဲ့ဟာမျိုးတွေဒါဆွဲဆောင်မှုတွေပေးတဲ့ဟာမျိုးတွေရင်းနှီးမြှုပ်နှံမှုကောင်းတဲ့စီးပွားရေးဝန်ကျင်တစ်ခုဖြစ်အောင်ကိုယ်နိုင်ငံကိုဖန်တီးဖို့ပေါ့နော်အဲ့ဒါဆိုဒါလည်းဝန်ကြီးဌာနတွေကလည်းဒါကြိုးပမ်းပြီးတော့မှတရက်ဆိုင် red tape တွေကိုတတ်နိုင်သမျှ
short cha, the procedure, the rolling, the way go on, shilling out, same deal, the lumuri, let my rather, some of your investment, you promote local letter, along with Nitanaria, along some any, she by Lori, let my rather, a sheet in a kind of reform, the low debut in young letter, some any, she by a row, when I bure, tomorrow when you turn up a pine, pure chin, hagar, or not bure, tomorrow, the not joining low daddy, not soon winning a pine, she by joining low daddy, or tomorrow night. Demand driven approach ကိုသွားမယ်ဆိုရင်တော့ supply ပေါ့နော်ဟိုဒီဒီကျမတို့မွေးထုတ်ပေးနိုင်တဲ့အနေအထားရကျမတို့မွေးထုတ်ပေးလိုက်တယ် labor market ရဲ့ demand ကိုမကြည့်ဘူးလုပ်ငန်းလုပ်သားဈေးကွက်မှာဘာတွေလိုအပ်နေလဲမသိဘူးမသိဘဲနဲ့ကျမတို့ကမွေးထုတ်ပေးလိုက်တယ်မွေးထုတ်ပေးလိုက်တဲ့ဟာတွေကတကယ်တမ်းကျတော့ဘွဲရပြီးတဲ့ခါကျတော့အလုံးမရတဲ့ပြဿနာတွေအလုံးလက်မဲ့ပြဿနာတွေဖြစ်တယ်ဒီဒီဒီလုပ်သားဈေးကွက်လိုအပ်ချက်နဲ့အညီမွေးထုတ်ပေးတဲ့စနစ်ကိုတော့အခုခါမှာကျမတို့ကဒါပြောင်းလဲမှုတွေ reform တွေဆောင်ရွက်နေတာဖြစ်ပါတယ်ဒါပေမဲ့ဒီမွေးထုတ်တဲ့ဟာကလည်းကျမတို့က short term လုပ်လို့ရတာရှိရဲ့ long term မှာမွေးထုတ်လို့ရတဲ့အနေအထားတွေလည်းရှိပါတယ်ဒါကြောင့်မလို့နိုင်ငံမှာလောက်ကင်ခွင့်လန်းတွေပုံပုံပြီးတော့ဖန်တီးနိုင်မှုဆိုတာကတော့အဓိကတော့နံပါတ်1ကတော့ politically stable ဖြစ်ဖို့လိုပါတယ်အဲ့တော့ politically stable ဖြစ်ဖို့ကတော့ peace ပေါ့နော်ငြိမ်းချမ်းရေးကတော့အဓိကပါပဲငြိမ်းချမ်းမှကျမတို့နိုင်ငံမှာဖွံ့ဖြိုးတိုးတက်အောင်လုပ်လို့ရမှာဖြစ်ပါတယ်အဲ့တော့ရင်းနှီးမြှုပ်နှံသူတွေကလည်းငြိမ်းချမ်းမှပဲလာလို့ရမှာဖြစ်ပါတယ်အဲ့တော့ငြိမ်းချမ်းရေးကအရေးကြီးပါတယ်ပြီးတော့မှဒါကျမတို့နိုင်ငံရဲ့အခြေခံစောင့်အောင်ဖွံ့ဖြိုးတိုးတက်ဖို့အဓိကလျှက်စစ်တို့ရေတို့မီးတို့ဒီခုနပြောတဲ့လမ်းမဆက်သွယ်ရေးကောင်းမှုနောက်တစ်ခါဆက်သွယ်ရေးကောင်းမှု communication တို့ transport တွေဒါတွေအားလုံးလည်းကောင်းမှုမလိုပါနောက်ပြီးတော့ scale လေးပါ scale လေးပါဆိုတော့ခုနကကျမတို့ဝန်ကြီးဌာနအနေနဲ့ကလည်းဒါကျမတို့မှလည်းကျွမ်းကျင်မှုလေ့ကျင့်သင်တန်းချောင်းနေပေါ့နော်ဒီ scale training center တွေ၅ခုရှိပါတယ်ဝန်ကြီးဌာနအောက်မှာပေါ့နော်အဲဒါဒီလိုပဲကျမတို့နိုင်ငံမှာကျွမ်းကျင်မှုစုစုပေါင်းဘယ်လောက်လောက် scale လုပ်ပြီးရဲ့ဆီမှာဟုတ်ကဲ့ကျမတို့ကအခုပေါ့နော်ဒီ2008ခုနှစ်ကနေစပြီး National Scale Standard Authority ဆိုတဲ့မြန်မာနိုင်ငံလုံသားများကျွမ်းကျင်မှုစံသတ်မှတ်ပြဋ္ဌာန်းရေးအဖွဲ့ကိုလည်းဖွဲ့စည်းခဲ့ပါတယ်အဲ့ဒီအဖွဲ့မှာတော့ကျမတို့ရဲ့ဝန်ကြီးဌာနကနေပြီးတော့မှဥဆောင်ပြီးတော့မှသက်ဆိုင်ရာဝန်ကြီးဌာနတွေပေါ့ Tibet နဲ့ပတ်သက်ပြီးတော့ဒီနည်းပညာနဲ့တမွေးဝမ်းကြောင်းပညာလေးနဲ့လေ့ကျင့်ရေးနဲ့ပတ်သက်တဲ့ဝန်ကြီးဌာနတွေလည်းပါဝင်ပါတယ်နောက်က private sector public အဖွဲ့တွေအသင်းအဖွဲ့တွေပါပါတယ်နောက်တစ်ခါကျကျွမ်းကျင်တဲ့အသင်းအဖွဲ့တွေပေါ့မြန်မာနိုင်ငံ engineer အသင်းတို့လိုမျိုး professional body တွေလည်းအများကြီးပါပြီးတော့ဖွဲ့စည်းခဲ့တာဖြစ်ပါပြီးတော့မှဒီအောက်မှာသက်ဆိုင်ရာအလုပ်ကိုင်လိုက်ပေါ့ကျမတို့ကကျွမ်းကျင်မှုစံသတ်မှတ်ရေး committee တွေရှိပါတယ်နောက်တစ်ခါကျတော့ဇာ sector 14ခုပေါ့အခုဆို15ခုထိဖြစ်သွားပြီအဲ့လိုဖွဲ့စည်းပြီးတော့မှကျမတို့ကအခုကျမတို့ကဒီခုနကျွမ်းကျင်လုပ်သားလိုအပ်ချက်ဆိုတာကျမတို့နိုင်ငံမှာကျွမ်းကျင်လုပ်သားတွေရှိပါတယ်ရှိပေမဲ့သူတို့မှအဓိကပြဿနာဘာလဲဆိုလို့ရှိရင်ကျမတို့မှအတိအမှတ်ပြုတဲ့လက်မှတ်ပေါ့နော် skill certificate မရှိတဲ့ပြဿနာပေါ့နော် certificate မရှိရင်အပြင်ကနေလာပြီးတော့ရင်းနှီးမြှုပ်နှံတဲ့နိုင်ငံခြား company တွေကဒါသူ့ကိုကျွမ်းကျင်လုပ်သားလို့အတိအမှတ်ပြုဖို့ပြီးတော့ဒီသူ့ရဲ့ကျွမ်းကျင်မှုအဆင့်နဲ့ကိုက်ညီတဲ့လောက်ခလာစာကိုပေးဖို့ဆိုတာဟိုက issue ရှိပါတယ်အဲ့တော့ဒါတိုင်းပတ်သက်ပြီးတော့ကျမတို့ဝန်ကြီးဌာနကနေပြီးတော့ခုနကဥဆောင်ပြီးတော့ဆောင်ရွက်နေတဲ့မြန်မာနိုင်ငံရဲ့စံပေါ့နော်အခုကကျမတို့ကအကြောင်းတွေအများကြီးရှိတယ်တိဘက်နဲ့ပတ်သက်ပြီးတင်တဲ့အပြင် public အကြောင်းတွေလည်းများများစွာရှိတယ်ကျမတို့က300-400လောက်ရှိတယ်ဒီတနိုင်ငံလုံးမှာအဲ့ဒီအကြောင်းတွေကလည်းပေးနေတဲ့သင်တန်းတွေကလည်းသူတို့ပေးတဲ့ certificate တွေကလည်းသူကဟိုသူတို့သင်တန်းရဲ့စံနဲ့ပေါ့နော်ကျွမ်းကျင်မှုထုတ်ပေးတဲ့လက်မှတ်တွေဖြစ်ပါတော့နိုင်ငံအဆင့်ကျွမ်းကျင်မှုစံသတ်မှတ်တဲ့ဟာကိုကျမတို့အဆင့်၄ဆင့်နဲ့ဆောင်ရွက်ပေးပါတယ် key assessment အဲ့ဒီ tibet ကလုပ်နေတဲ့ certification ကျမတို့ကလုပ်ပေးနေပါတယ်ကျွမ်းကျင်မှုစံသတ်စစ်ဆေးပြီးတော့မှအတိအမှတ်ပြုလက်မှတ်တွေထုတ်ပေးတာပေါ့ national level အခုဆိုလို့ရှိရင်ကျမတို့ကဟို national level နဲ့ဟိုပေါ့900ကျော်ပေါ့ကျမတို့ကဒါကျွမ်းကျင်မှုနိုင်ငံအဆင့်ကျွမ်းကျင်မှုအဆင့်လက်မှတ်တွေထုတ်ပေးပြီးဖြစ်ပါတယ် 2018 မှာလည်းကျမတို့ကနေပြီးတော့ကျွမ်းကျင်မှုစစ်ဆေးပြီးတော့နိုင်ငံအဆင့်အတိအမှတ်ပြုလက်မှတ်တွေကိုလူ9000ထုတ်ပေးသွားဖို့ဒီ2018 session မှာညီမှန်းပြီးတော့ဆောင်ရွက်လျက်ရှိပါတယ်ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ရှင့်အခုဒီ season နဲ့ပတ်သက်ပြီးတော့ကဗျာဆရာကဘယ်လိုများရေးဖွက်ထားလဲဆိုတော့ကြည့်ကြအောင်ပါကျွန်တော်အခုဆရာမတို့ဆွေးနွေးတဲ့ဒီဆွေးနွေးဘက်ပဲကျွန်တော်အနာဂတ်ပျောက်နေတဲ့လူငယ်တွေအကြောင်းခေါင်းထဲရောက်တဲ့အတွက်အနာဂတ်ပျောက်နေတဲ့လူငယ်တွေအကြောင်းကဗျာလေးတစ်ပုဒ်ရေးထားကျွန်တော်ဖတ်ပြကြပါမယ်အခွင့်အလမ်းဟာဘယ်တော့များမှပန်းလို့ပွင့်လာမလဲငါတို့အမျက်လုံးထဲကစံချောင်းကလေးအသွောနှေးအောင်စောင့်ဆွဲထားတယ်အခွင့်အလမ်းဟာကျမ်းပေါက်ထဲကိုအမြဲရှော့ချနေတဲ့အသားစားပဲအခွင့်ရေးဆိုတဲ့မြစ်ဟာဘယ်တော့မှရောက်မလာဘူးဆိုတဲ့အသားစိတ်နဲ့ငါတို့နိုင်ငံထဲစီးဆင်းနေတယ်ငါတို့နိုင်ငံထဲကလူငယ်တွေနဲ့ကျယ်တွေအခြားနိုင်ငံတွေမှာနေရာပြောင်းပြီးလင်းနေရတယ်လမ်းစာကိုရှာဖို့အတွက်လမ်းဟာလမ်းပြောင်းနေတယ်ဘယ်လိုအခွင့်လမ်းကမှပန်းမဖြစ်လာတော့ဘူးဆိုတဲ့ငါတို့လူငယ်ဘဝအိမ်မက်ငွေတန်ကြေးတန်ဟာအရက်တပါးမှသွားပြီးခလောက်ဆန်နေရတယ်ငါတို့လမ်းတွေကိုသွေးလို့ပန်းထွက်လာဖို့ငါတို့သွေးပြန်ကြောကိုငါတို့ပြန်ပြီးဖောက်ထုတ်နေရတယ်ငါတို့စားတဲ့အစားအစာဟာငါတို့အစာအိမ်ဒီရောက်ဖို့ငါတို့ကောင်းမော်ကအလင်းနှန်းတွေကငါတို့ကိုလမ်းမပြနိုင်ခဲ့ဘူးငါတို့အစာအိမ်ထဲမှာငါတို့နိုင်ငံဟာအမီးပြတ်နေတဲ့အိမ်မြောင်တစ်ကောင်နဲ့အတူတူပါပဲမောင်းဖီလာပါဒီနေ့ဆွေးနွေးခဲ့တာကတော့အလုတ်ကန်ခွင်လန်းတွေကိုဘယ်လိုဖန်တီးပေးမလဲဆိုတဲ့ကောင်းစဉ်ဖြစ်ပါတယ်ဒီ season နဲ့ပတ်သက်ပြီးဝေဖန်အကြံပြုချင်တာရှိရင် DBC စီးပွားရေးတပည့်ရဲ့ Facebook စာမျက်နှာမှာဝင်ရောက်ချမ်းပြုနိုင်ပါတယ် email ကတစ်ဆက်သွယ်ခြင်းနဲ့ဆိုရင်တော့ debate@dbb.no ကိုဆက်သွယ်နိုင်ပါတယ်ဒီ season ကိုတကြံတွင်းမှာထုတ်လင်းပြသသွားမှာဖြစ်ပါတယ် DBB ကိုကြည့်ရှုနေတဲ့ပရိသတ်အားလုံးကိုထူးကျေးဇူးတင်ပါတယ်ကျွန်မရမင်းမြတ်အေးပါ